င်ငံနိုင်ငံတော်ကောင်စီကရည်ကြည်ရေးရှင်မှုကဝန်ရင်းနဲ့မိုးခေါင်မှုလျှော့ပါတတရေးအတွက်ကျိုးပန်းအထောက်အကူတွေနဲ့ပတ်သက်ပြီးတော့ဝန်ကြီးချုပ်လီချန်းတဘာပတိအဖြစ်ဆောင်ရွက်ခဲ့တဲ့အမှုဆောင်အစည်းအဝေးမှာအလေးထားပြောကြားခဲ့ပါတယ်။အဲ့ဒီအစည်းအဝေးကပြည်သူတွေနဲ့၎င်းတို့ရဲ့အသက်အဝေးတွေကိုပထမနေရာမှာထားရှိဖို့လိုအပ်ကြောင်းရည်ကြည်ရေးရှင်မှုကဝန်ရင်းနဲ့မိုးခေါင်မှုလျှော့ပါရေးလုပ်ငန်းတွေအတွက်ပြင်ဆင်မှုတွေတိုးမြှင့်ဖို့နဲ့အဓိကကျပြီးတော့ရက်တီကိုခတ်ခဲတဲ့ area တွေမှာမမြင်တွေ့နိုင်တဲ့အန္တရာယ်တွေကိုထိမ့်သိမ်းဖို့အတွက်ထိရောက်တဲ့ဆောင်ရွက်မှုတွေပြုလုပ်ဖို့လိုအပ်တယ်လို့အလေးထားဖော်ပြခဲ့ပါတယ်။အဲဒီလိုကျိုးပန်းအထောက်ရမှာမိုးခေါင်မှုလျှော့ပါရေးအတွက်ရေရင်းမြစ်တွေဖြတ်ဝေပေးနိုင်မှုနဲ့မြို့ပြနဲ့ကျေးဇူးတွေတွေမှာအထူးသဖြင့်စားနပ်ရိက္ခာထုတ်လုပ်ရေးမှာရေလုံလုံလောက်လောက်ရရှိစေဖို့အတွက်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။